ကတိပြုံမေရဲ့ဒါတန်ဆက်မှုကနေပြည်သက်ဒီအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါရရှင်။ပြန်လည်ကြိုဆိုပါရရှင်။ကဲဒီတစ်ခါမှာတော့ခုနပြောခဲ့တဲ့အတိုင်းပဲပေါ့နော်။အဲခုနပြောခဲ့ဆိုတာဒါဗါလဲမှားတော့မှားသွားတယ်။ဗါလဲဆိုတော့လေအိမ်ထဲမှာပဲနေချင်တဲ့ပြည်သက်တွေလို့ပြောလိုက်တယ်ပေါ့နော်။ပြီးတော့ဟိုရုပ်ရှင်ကလည်းပတ်သက်ပြီးတော့ဒါမိတ်ဆက်ပေးမလို့ဒီတစ်ခါပြောမှာပေါ့နော်။ဒီတော့ဟိုယုံတင်တဲ့ရုပ်ရှင်ကလည်းရှိမယ်။ဒါနဲ့ပတ်သက်ပြီးတော့ရုပ်ရှင်ကြည့်ချင်တဲ့သူတွေပေါ့အဓိကတငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်မိသားစုတွေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ကိုရုပ်ရှင်ကြည့်မယ်ဆိုရင်အဲ့ဒီဒီရုပ်ရှင်အကြောင်းလေးတွေကိုအရင်ဆုံးအမည်အနေနဲ့ပေါ့နော်။ဒါအခုပိုင်းမှာတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။နှစ်ကားပေါ့နော်။နှစ်ကားကိုပြောပြပေးသွားမှာ။အဲ့တော့ပထမအဆုံးပြောပြပေးမယ့်ကားလေးကတော့ဒါ animation ဇာတ်ကားတွေကိုကြိုက်နှစ်သက်တဲ့သူတွေကတော့ဒါသဘောကျမှာပါ။ဒါပါလဲဆိုရင်တော့ Alice in the Wonderland ဆိုတဲ့ဒီဇာတ်ကားလေးပါ။ဒီမှာဆိုရင် Alice ကပထမဆုံးဒါ Wonderland ကိုရောက်ရှိသွားခဲ့တယ်။အခုတစ်ခါကတော့ဒါ Alice ရဲ့အမှန်တဲကနေပေါ့နော်။ဒါအတိတ်ကိုပြန်သွားတာကိုတဲ့စိတ်ကူးပုံဖော်ရိုက်ကူးထားတဲ့ကားလေးလေးဖြစ်ပါတယ်ရှင်။အဲ့ဒီဆောင်ဝန်တော်လည်းပထမတစ်ခါဝန်တော်လည်းနဲ့ကိုရောက်သွားတယ်ကောင်းဆုံးကြည့်ဘူးလေအခုကမှန်နေရနေပြီးတော့ပြန်ပြီးတော့ backward ပုံစံမျိုးပေါ့ဟုတ်တယ်အတိတ်ကိုပြန်ရောက်သွားထူးထူးခြားခြားပဲเนาะထူးခြားခြားတစ်ပြုံမကြည့်ကျင်လာပြီကြည့်ကျင်လာပြီเนาะဒါဆိုရင်ဒီဇာတ်လမ်းလေးနဲ့ပတ်သက်ပြီးတော့ trailer လေးအမည်လေးပြည်သက်တွေတင်ဆက်ပေးကြပါတယ်ရှင် Let's see excitable proud fantasy textbook case of female hysteria we'll have her fixed in no time stop her too long, Alice. One pill makes you larger and one pill makes you small. Friends cannot be neglected. Hurry. And you know What's the matter? The Hatter's the matter. Hatter is my truest friend. If he's in need, I will help him. It will be a race against time. He is not someone you want as your enemy. Time is a he. Underland. Your time is up. The stuck us all at 1 minute to tea time. Tea time forever! Hello, Alice. Go ask Alice! Hat is counting on you. Oh no. We all are. Always were an irksome, slurvish, interrupting thing. Hold on, everyone. I don't want to hold on. No, not again! Sorry! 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 တကယ်လို့ရှိစင်လားဟုတ်ပါ Alice through the looking glass ဆိုပြီးတော့เนาะဒါနောက်ထပ်တစ်ခုထပ်ထွက်တာဆိုတော့ဒီမှာဆိုလို့ရှိရင်အကြည့်ရတာလေးအရင်တော့ကထပ်ပို့ပြီးတော့လေးသူ animation 3D animation ပို့ပြီးတော့လေးဟိုမတိတ်မတူတော့တဲ့လိုမျိုးเนาะဟုတ်တယ်အဲ့လိုမျိုးတွေဘယ်လို့ဆိုခုနကတော့ဒီလုံလုံကြီးလေးသူဆိုလို့ရှိရင်ပို့ပြီးတော့ပို့ပြီးအသက်ဝင်လာတယ်လို့ခံစားရတယ်နောက်တစ်ခုကကျတော့ genetic လည်းပြန်ပါတယ်ဒီနေ့ဆိုတော့ဒါပို့ပြီးတော့ကိုယ့်ရဲ့ဒါ crush ကိုပြန်ကြည့်ရအောင်ပေါ့ဒါပေမဲ့ crush ကရုံဆိုးနေတဲ့အထက်မှာဘယ်လိုကြီးလဲအဲ့အဲ့လိုမျိုးဟာကိုကြိုက်တာအရင်ကတော့ကြိုက်တာဟုတ်ဟော animation ဆိုပေမဲ့လည်းเนาะအဲ့ဒါကလေးရောလူကြီးရောအကုန်ကြိုက်တယ်ဟုတ်တယ်ကွာလေးစားဟိုအမြဲတမ်းအဲ့လိုအဲ့ဒီစကားကိုလေတချို့ဆိုရင်တစ်ခေါက်နဲ့မပြီးဘူးခဏခဏကြည့်ရအခွေလဲကြည့်ရအဲ့လိုမျိုးလေးကြည့်ရရုပ်ရှင်လည်းသွားကြည့်ရအခွေလဲကြည့်ရမျက်ခုံးမွေးဆွဲတာလည်းတော်တော်သဘောကျဟဲ့ဘယ်လိုအဲ့တော့ဒီမျက်ခုံးမွေးဆွဲနည်းနဲ့ပတ်သက်ပြီးတော့ဒါငူကတရက်တက်ပြိသက်တွေကိုဒါ demonstration ပေါ့နော်လုပ်ပြတော့ပြောင်းပြီးတော့ဘာမှမရှိတမြင်နဲ့အနည်းအောင်တမြင်နဲ့ဆိုရတာကဲအဲ့ဆိုရင်ပြိသက်တွေအတွက်ကိုဒါပေါ့နော်ဒီပြပအထွက်ရှိလာတဲ့ဒါရုပ်ရှင်ဇာတ်ကားအစ်စ်ပေါ့နော်အဲ့ဒါကိုပြောပြထားတာနောက်ထပ်ပြိသက်တွေကိုမိတ်ဆက်ပေးခြင်းနဲ့ဇာတ်ကားကြတော့ဒီပြရင်းကပေါ့နော်မြန်မာဇလန်မာဇလန်နဲ့ပတ်သက်ပြီးတင်ဆက်ပေးမှာပါဒီတော့ဒီဇာတ်ရဲ့နာမည်ကကြတော့ Professor Dr. စိတ်ဖွာဒါဟိုပြောမှဆိုရင်ဒါဝတ္ထုဖတ်ထားပြီးတဲ့သူတွေလည်းရှိမှာပါဒါအောင်မှပြန်ပြီးတော့ပြန်လည်ရိုက်ကူးထားရဲပေါ့နော်ဇာတ်ပုံစံလေးပါ
ဝတ်ထုဖက်တာပဲမယ်เนาะတရုတ်ရှင်ပုံစံနဲ့ပြန်မြင်ရတဲ့အခါမှာပို့ပြီးတော့ခံစားလို့ပိုကောင်းမယ်ထင်ပါတယ်เนาะဟုတ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဟို professor doctor စိတ်ပွားဆိုပြီးပြောလိုက်တာနဲ့အရင်ကတည်းကဒီ makeup effect တွေနဲ့ပတ်သက်ပြီးတော့ဗောနော်ဟိုပြောရမယ်ဆိုမီဒီယာရဲ့ကြည်ကြည်ပြည့်ပြည့်ဖော်ပြခြင်းနဲ့ခံငင်းရတဲ့ဒီရုပ်ရှင်ကဗောနော်ပြီးတော့အဓိကတော့ဝိုင်းရင်တိဥဆောင်တူရဲ့ဒါတပံပြန်ပြီးတော့ဒါပြိသက်တွေနှုပညာရေးသူတွေပြန်လဲချပြတဲ့ကားဖြစ်တဲ့အတွက်လည်းပြိသက်တွေကအရင်စောင့်မြုံနေတဲ့ကားတစ်ခုဗောအဲ့တော့ဒီမှာဆိုရင် professor doctor စိတ်ပွားမှာဆိုရင်သူ့ဘာယာစာဖြစ်တဲ့ဒါ doctor စိတ်ပွားဗောနော်စိတ်ပွားရှိတဲ့တင်းညာကိုရောက်ရှိလာတဲ့လူသေးအလောင်းမပါတဲ့အတူပါတစ်ခုအဲ့ဒီအဲအတူပါတစ်ခုနဲ့အသက်ခံထားရပြီးတော့ပိုင်ရှင်မြင့်လာပြီးတော့ပြစ်ထားခဲ့တဲ့ဒီအလောင်းတလောင်းပေါ့နော်ဒါရင်နဲ့ပတ်သက်ပြီးတော့နောက်ွယ်ရအကြောင်းအရာတွေဒီအကြောင်းအရာတွေကိုခုနပြောတဲ့စိတ်ဖွာပေါ့နော်စိတ်ဖွာနဲ့တပည့်တို့ကစုံစမ်းရတာနေပြီးတော့ဖြစ်ပွားလာတဲ့အကြောင်းအရာတွေကိုဇလန်းဖွဲ့ပြီးတော့ရိုက်ကူးထားတာဒါပေမဲ့ပြိသက်တွေကလည်းအရန်စောင့်မျှော်နေတယ်ဒီထဲမှာဟိုဇလန်းဆက်အိမ်ကလည်းအရန်ကိုကြည့်လို့ကောင်းမှသိကြပါဟုတ်တယ်ဒီစကားကမထွက်ခင်နေရနော်ဒါ Facebook မှာဆိုလဲလေတက်လာလေမိတ်ကပ်ဒီလိမ့်ချင်မှုတွေနဲ့ပတ်သက်ပြီးတော့ဟိုကြောက်စရာကြီးတွေနော်တကယ်ကြီးကိုလှုပ်ထားတဲ့အတိုင်းကိုဒါပြိသက်တွေလည်းတီးပြီးသားပါပြီးတော့အဲ့ဒီကခုနသူ့ဘာယာစာပေါ့နော်ဒါတင်းချိုင်းမှာတွားရိုက်တာကိုလေငါတို့ဒီအနုပညာမိုးကောင်းငယ်ဖွဲ့ကတွားပြီးတော့ရှူတမင်ငင်းတွားရိုက်ဘူးလေငါကကိုယ်တိုင်တော့မဟုတ်ဘူးငါကကိုယ်တိုင်တော့မဟုတ်တငယ်ချင်းပြန်ပြောပြတာပေါ့နော်သူကပြောပြတကယ်ကိုတင်းချိုင်းကြီးမှာတွားရိုက်ထားတယ်ချက်စီဟိုင်းနော်အဲ့လိုတင်းချိုင်းမှာဟိုတက်ညင်မှာရှိတယ်ပေါ့နော်အဲ့တက်ညင်မှာရှိတဲ့တင်းချိုင်းမှာတကယ်ကိုတွားရိုက်ထားတာအဲ့တော့သူကသိကြတယ်သူတို့ prisoner တွေကလည်းအဲ့တင်းချိုင်းမှာတွားပြီးတော့မင်ငင်းတွားရိုက်ခဲ့တာပေါ့ဟုတ်တယ်ဟုတ်လေအဲ့လိုမျိုးပါဒါပြည့်တဲ့ဒီအတွက်ပေါ့နော်ပေးဆက်နေရပါ။ဟုတ်ကဲ့။ဒီတော့ဒီဇာကကြတော့ Lucky 7ထွက်လို့ရနေပြီးတော့ရိုက်ကူးတယ်။အဲနောက်ပြီးတော့ဒီရုပ်ရှင်ဇာကကြတော့ဒါဆရာကြီးမြင်းသိန်ခါရဲ့ဝတ္ထုပေါ့နော်။အဲ့ဒါကမှအဲဝတ္ထုကမှနေဆိုးတော်ကနေပြီးတော့ဇာညွှန်းရေးပြီးတော့ဒရိုက်တာခင်းစောမျိုးကနေပြီးတော့ Traffic Director ကိုမျိုးထုနဲ့အတူရိုက်ကူးထားတာပါတဲ့။ဒီတော့ဒီဇာကရဲ့မှာပါဝင်တေးဥဆောင်လာတဲ့သူတွေကကြတော့ခုနဝိုင်းတေးဥဆောင်ကြီးပေါ့နော်။ကျော်သူပါတယ်၊ရန်အောင်၊ရဲအောင်၊မင်းဦး၊စန်ဒီ၊မိုးမြင့်၊မေမြတ်နိုး၊ထွန်းလွင်အောင်၊ဘေလူဝကင်းကောင်ငပြောကျော်ဂေါ်စီလာရဲမော်ချစ်ဖွဲတန်တန်းစစ်မြမျိုးခိုင်မင်းစော်မေပကြည်နဲ့နောက်ညီကျော်ဒီလိုမျိုးပေါ့နော်နုပညာရှင်ပေါင်းမြောက်များစွာနေပြီးတော့ဒီစကားထဲမှာပါဝင်သေးဥဆောင်ထားပြီးတော့ပုံဖော်ထားတာပါတဲ့ဟာနုပညာရှင်များလည်းတော်တော်များများပဲเนาะအဲအဖြေထားတာပြီးတော့ပြည်သက်ဒီခုနကဒါစုမပြောသားသလိုပဲဒါဦးကျော်သူရဲ့ပေါ့နော်ဒါသေးဥဆောင်မှုတွေလည်းပြန်လဲပြီးတော့တွေ့ရမယ်ဒါဥယျာဉ်အောင်လည်းကောင်းတာပဲเนาะအကုန်လုံးဒါတကယ်ကိုဒါသူတို့အင်မတန်မှာပေါ့နော်စူးစမ်းထားတာကိုလည်းတွေ့ရပါတယ်ရှင်ဟုတ်တယ်ပါပြည်သက်တွေကိုဆိုတော့ဒါနိုင်ငံတကာကရုပ်ရှင်ကားကိုလည်းပြောပြီးသွားပြီအခုဆိုတော့မြန်မာပြည်တွင်းမှာပြည်သက်တွေအခုလက်တလောအရန်ကိုသဘောကျနေတဲ့ရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့ခိုင်းတစ်ခုနဲ့ပတ်သက်ပြီးတော့လည်းပြည်သက်တွေပြောပြီးသွားပြီပေါ့နော်ဟုတ်တယ်အဲ့တော့ဒီတစ်ခါမှာတော့ဆိုတော့တချင်းလေးနဲ့ဒါပေါ့ပေါ့ပပလေးပေါ့ပြောပြအောင်ဒါပေါ့မိုးအေးအေးလေးရဲ့မှာအဲဒီတချင်းလေးနဲ့သူ့ရဲ့အတန်ကဒီယာတီဥတုနဲ့အမတန်လိုက်ဖက်တယ်လိုက်ဖက်တယ်ဒီယာတီဥတုဆိုတာဆွေးလို့ကောင်းတဲ့ယာတီဥတုလေချစ်သူပဲဆွေးမလားအဲဒါဆိုပဲဘာဖြစ်လို့ဆွေးနေမှာမသိဘူးအဲ့မိုးရွာပြီဆိုတာနဲ့ဘာလို့လွမ်းလို့လွမ်းနေမှာမသိတာပေါ့နော်အဲ့တော့ဒီအလွမ်းတက်ခံရှိခဲ့ဒီယာတီလေးနဲ့ဒါတချင်းလေးပေါ့နော်ဒီတချင်းလေးတို့ကိုပြောပြပေးချင်တာပါဒီတချင်းလေးကဆိုရင်တော့တချင်းနာမည်မပြောပြခင်မှာပဲဒါတချင်းဆိုတာကသူလဲဆိုရင်ဒါအသေးပါပေါ့နော်အသေးကတော့ဒါအတန်ပါဝါကောင်းကောင်းနဲ့ဒါပြိသက်တွေသိရှိပြီးသားပါသူတချင်းတွေဆိုရင်လည်းတော်တော်များများလိုက်ဒါလူကြိုက်များကြတယ်အခုကမှဆိုရင်တော့သူ့ရဲ့ပေါ့နော်ပြိသက်တွေသဘောကျပြီးတော့နှစ်သက်မဲ့တချင်းလေးတစ်ပုဒ်ကိုဒါပြောပြပေးချင်ပါတယ်တချင်းလေးရဲ့နာမည်ကမပြောခင်မှာပဲပေါ့နော်တချင်းလေးတွေမှာပါတဲ့ဒါစာသားလေးအကြောင်းလေးပြောပြပေးအောင်မယ်နော်ဒါပေါ့ဟိုတချင်းပုံစံလေးကကြာအလွမ်းတချင်းလေးအဆွေတချင်းလေးဆိုတော့လေဟိုချစ်သူကပြစ်ထားတဲ့ပုံစံမျိုးလေးပေါ့ချင်းစာသားလေးကကြာတော့ချစ်သူကပြစ်သွားတယ်ပေါ့ပြစ်သွားပြီးတော့မှနောက်တစ်ယောက်စီပါသွားတယ်အဲ့မှာမှဒါပါသွားတဲ့အခါမှာဆိုရင်ကို့ဟိုဟိုကြံခဲ့တဲ့ဒီပေါ့နော်ဝေဒနာတော်တော်လေးခံစားခဲ့တယ်အဲ့ခါမှာဆိုရင် तू ကဘာလဲဆိုတော့ချစ်သူတော့ပေးဆက်မယ်ပေးဆက်တဲ့အတွက်ကြောင့် तू ကဘာလဲဆိုတော့သူ့ဘေးကမရှိဘူးဆိုရင်တော့မှနောက်တစ်ယောက်တွေ့ဖို့ပေါ့နော် तू ကထပ်ပြန်လှမ်းပြီးတော့စိတ်ပူပေးတာပေါ့နောက်တစ်ယောက်ကိုငါထပ်ပို့ပြီး give site ပေးပါငါအနည်းကိုခွင့်လွတ်ပါတယ်အဲတို့တွေကခလေးမဟုတ်တော့ဘူးဆိုတာတဲ့တို့တစ်ယောက်လုံးသိပါတယ်တို့တွေရဲ့အချစ်တရားတဲ့အချစ်သက်စီကိုပဲဒါရအောင်ပို့ပေးလိုက်ပါဆိုပြီးတော့ပြောထားနင်နာခံတာပေါ့နော်ဟုတ်ပါဘူးတနာငိုးကြောင့်ငိုးတော့ငိုးချင်းလာပြီဆွေးလာပြီဟုတ်တယ်ဟုတ်တယ်အယိုးတွေဟုတ်အယိုးတွေကျွတ်ကျွတ်နေတော့အဲ့တော့ Adele ရဲ့တချင်းနေရတော့ဟိုပေါ့နော်ပြိသက်တွေအမြဲတမ်းဟိုခုနအလွမ်းတက်ခံအဆွေးတက်ခံလေးနဲ့ဆိုပို့ပြီးတော့လဲလွမ်းမှုကောင်းတယ်နော် Hello ဆိုရဲ့အတန်လေးကြားလိုက်တာနဲ့လေမလေးတီတုံးရအရင်ဆွေးတက်တာအရင်ဆွေးတက်တာကဲအဲ့တော့ဒီတချင်းလေးနဲ့မနှုတ်ဆက်ခင်ပါပေါ့တော့ငါတို့ဒါဝက်စားရတဲ့ဒါဝက်စားလေးအကြောင်းနဲ့ပြိသက်ကိုပြောပြပေးချင်ပါတယ်ဒါကတော့ပြိသက်တွေလည်းခုနအသိရှိပြီးသားဖြစ်ပါပါဒါတော်ဝင်စန္ဒပထမတက်မှာရှိတယ်ရွှေရိုးရပိုးတယ်နဲ့ခြေထဲဆိုင်ရပဲဖြစ်ပါတယ်ရှင်အခုလိုပံမိုးပေးတဲ့အတွက်လည်းကျေးဇူးထူးပဲတင်ရှိပါရှင်ကျေးဇူးတင်ပါတယ်ရှင်ကဲဒါဆိုဆက်လွမ်းလိုက်ရအောင်ဆက်လွမ်းလိုက်ရအောင်ဘာရင်းနဲ့ပြိသက်တွေကိုလည်းနှုတ်ဆက်ချက်ပါတယ်ဟုတ်ကဲ့ပါတချင်းလေးရဲ့ MTV လေးကြည့်ပြီးတော့ပြိသက်တွေအားလုံးပဲအခုလိုမျိုးမိုးရသည်လေးမှာဆိုရင်ဒါအိမ်ထဲမှာအေးအေးချမ်းချမ်းလေးနဲ့နေနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်
This was all you, none of it me. You put your hand.